alamai mi ngalaba. Tiri ka jom nya weji na liga, jono ruwe kumuda mau. Wendo temi doa bi soye, wendo di be lau abare. Di video li mau jono, wendo di be lau de ni liu jom nya weji mare. Ok, jono waro, da wendo da ten hai bono. Ok, eso ro jono, atom biu me, da di be da du li yaro di kong li bano. Ok, di ali ule, da atom nu de jono mei su liu, lue di ku. download လုပ်လို့ရအောင်ကျွန်တော်ရဲ့ video ရဲ့ description နေရာမှာကိုကျွန်တော်ချပေးထားပါမယ်เนาะဒါအလွယ်တကူ download လုပ်ပြီးအသုံးပြုပါဒါဆရာတယောက်တင်ထားတဲ့အားလေးကိုကျွန်တော်ကပြန်လည်ပြီးဒါမျှဝေခြင်းဖြစ်ပါတယ်เนาะ okay အဲ့ဆိုတော့ဘယ်လိုမျိုးအသုံးပြုမလဲဆိုတာလေးကိုကျွန်တော်လည်းတူလေ့လာကြည့်လို့ရပါတယ် okay ပထမအဦးဆုံးအနေနဲ့ကျွန်တော်ရဲ့ဒါ window က activate ဖြစ်ပြီလားမဖြစ်သေးဘူးလားဆိုတာကိုကျွန်တော်ဒီမှာဆိုရင်ကြည့်လို့ရရပေါ့เนาะဒီမှာဆိုရင် तू ကဒါ activate လုပ်ခိုင်းနေတာပေါ့เนาะgo to stin stin to activate window ပေါ့เนาะကျွန်တော်ရဲ့ဒါ window ကို activate လုပ်ခိုင်းနေတာစာဒီနေရာမှာပေါ်နေတယ်ပေါ့เนาะ okay ဒီနေရာမှာအခေကြီးကျွန်တော်မပေါ်သေးလို့လဲကျွန်တော်အဝင်မကြည့်မယ်ဆိုရင် this cpc ပေါ်မှာကိုကျွန်တော် right click နှိပ်ပြီးတော့ဒီမှာ property ကိုကျွန်တော်ဝင်လိုက်ပါเนาะ property ကိုဝင်ပြီးတော့ဆိုကျွန်တော်ဒီမှာအောက်မှာရှိနေတယ် window is not activated ဆိုတာကိုသူပေါ်နေပါလိမ့်မယ်เนาะဒါကျွန်တော်ရဲ့ window က activate မဖြစ်သေးပါဘူးเนาะဒါကြောင့်မလို့ activate လောက်အောင်มาဖြစ်ပါတယ်အကယ်၍ကျွန်တော်ကဒါ activate မလုပ်ဘဲနဲ့ဒီတိုင်းထားလိုက်မယ်ဆိုရင်ကျွန်တော်ရဲ့ window ကဒါရေးချီသုံးလို့ရမှာမဟုတ်ဘူးเนาะခဏပဲအသုံးပြုလို့ရမှာဖြစ်ပါတယ် okay အဲ့ဆိုတော့အကယ်၍ကျွန်တော်ကဒီမှာ window activate မလုပ်လိုက်ဘူးဆိုရင်ဒါသုံးလို့လည်းအဆင်ပြေမှာမဟုတ်ဘူးเนาะရေးချီလည်းသုံးလို့ရမှာမဟုတ်ပါဘူးကျွန်တော်ဒီ window ရဲ့ background တွေချိန်းတာတွေဒီ border color တွေချိန်းတာတွေဆိုရင်လည်း तू အလုပ်လုပ်ပြီးမှာမဟုတ်ပါဘူးเนาะokay အဲ့ဆိုတော့ဘယ်လိုမျိုးလုပ်မလဲဆိုတော့ပထမဦးဆုံးအနေနဲ့ကျွန်တော်ဒီမှာ step menu တွေကနေပြီးတော့အဲ့ဒီ screen ထဲကိုသွားပါမယ် okay screen ထဲကနေပြီးတော့ကျွန်တော်ဒီမှာ adyacency creative ကိုကျွန်တော်ဝင်ပြီးတော့ windows security ကိုဝင်ပြီးဆိုရင်ကျွန်တော်ဒီမှာ binary လေးကျွန်တော်ခဏပိတ်လိုက်မယ်เนาะ binary လေးကျွန်တော်ပိတ်ထားလိုက်မယ်ဒီမှာ manage screen ဆိုတဲ့အကောင်လေးကိုကျွန်တော်ဝင်ပြီးတော့ဒီမှာသူ့ကိုပိတ်လိုက်မယ် okay သူ့ကိုလည်းပိတ်လိုက်မယ်ပေါ့เนาะokay ပိတ်ပြီးသွားပြီဆိုတာနဲ့ကျွန်တော်ကဒီမှာဒီ folder လေးကိုကျွန်တော်ဖွင့်လိုက်မယ်ပေါ့နော်ဒီ raw file လေးကိုကျွန်တော် right click နှိပ်ပြီးတော့ကျွန်တော်ဒီမှာ extract here နဲ့လည်းကျွန်တော်သွားလို့ရတယ်လို့ level လေးခောက်ပြီးတော့လည်းကျွန်တော်ဖွင့်လို့ရပါတယ်နော်ကျွန်တော်ဒီမှာ extract here နဲ့ဖွင့်လိုက်မယ် okay ဖွင့်လိုက်ပြီဆိုရင်တော့သူကဒီပုံစံလေးပေါ်လာမှာပါနော်အကယ်၍ကျွန်တော်ကဒီလိုမျိုးမဟုတ်လို့ကျွန်တော်ဒီမှာ level လေးခောက်လိုက်မယ်ဆိုရင်လည်း level လေးလည်းရပါတယ်နော် level ခောက်လိုက်မယ်ဆိုရင်လည်းသူကအဓိကတော့ကျွန်တော်ကဒီထိုင်မှာပေါ့နော်ရှိပါတယ်okay အဲ့ဆိုတော့ကျွန်တော်ဒီမှာဒီကောင်လေးတွေကိုပဲကျွန်တော်ဝင်ရမှာဖြစ်ပါတယ်เนาะဒီမှာ setup file လေးပါเนาะဒီကောင်လေးတွေကိုကျွန်တော် level လေးခောက်ပြီးကျွန်တော်ဝင်လိုက်မယ်သူ့ကိုကျွန်တော်ဒီမှာ okay လေးပေးလိုက်ပါမယ်เนาโอเคခဏလေးကျွန်တော်စောင့်ကြည့်လိုက်မယ်ပေါ့နော်ဒါကျွန်တော်တင်ထားတာကကျွန်တော် Windows 10 Pro ပေါ့နော်ဒါ64 bit ကိုကျွန်တော်တင်ထားပါတယ်ဒါကျွန်တော်ကခဏလေးစောင့်ကြည့်လိုက်မယ်ပေါ့နော်ဒါဆိုရင်တော့သူကပြီးသွားတဲ့ဘောပေါ့နော် okay အဲ့ဆိုတော့ကျွန်တော်ဒီမှာ this pc လေးကိုကျွန်တော်ဝင်ကြည့်လိုက်မယ် this pc လေးကနေပြီးကျွန်တော် right click နှိပ်ပြီး property ကိုကျွန်တော်ဝင်ကြည့်လိုက်ပါမယ်ဝင်ကြည့်လိုက်ပြီးဆိုရင်ကျွန်တော်ရဲ့ဒီ window is activated ဖြစ်နေပါပြီနော်ဒါဆိုရင်ကျွန်တော်ရဲ့ window ကရေးချေကျွန်တော်အသုံးပြုလို့ရသွားပြီပေါ့နော်ဒါခုနကတော့ကျွန်တော်ပေါ်နေတာ window is not activated ပေါ့နော်အခုဆိုရင်တော့ window is activated ပေါ့နော်ဒါကျွန်တော်ရဲ့ဒါ window က activate ဖြစ်သွားပါပြီနော်okay အဲ့ဆိုတော့ဒီတိုးလေးကိုကျွန်တော်လွယ်တကူအသုံးပြုလို့ရပါတယ်เนาะဒါဆိုရင်လည်းတအားကြီးခက်ခဲခဲကြီးမဟုတ်ပါဘူးเนาะကျွန်တော် extract here နဲ့ဖွင့်ဖွင့်တယ်ဒါ level လေးနဲ့ဖွင့်ပြီးတော့ကျွန်တော်ခုနကတော့ဒါ string ပုံလေးတွေကို level လေးခောက်လိုက်တာနဲ့ခဏစောင့်လိုက်တာနဲ့ကျွန်တော်ကကျွန်တော်ရဲ့ဒီ window ကို activate လုပ်ပြီးမှဖြစ်ပါတယ်เนาะ okay အဲ့ဆိုတော့
computer ကိုအခုမှစတင်လေ့လာနေတယ်အခုမှစတင်အသုံးပြုနေတယ်ကျောင်းရဲ့မိတ်ဆွေတွေဒါ Windows Activate ကိုတခါမှမလုပ်ဘူးသေးတယ်ကျောင်းရဲ့မိတ်ဆွေတွေအတွက်လည်းကျောင်းရဲ့ဗီဒီယိုလေးကဒါအထောက်အကူဖြစ်နိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်โอเคအဲ့ဆိုတော့အားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေကမိတ်ဆွေတွေအတွက်အထောက်အကူဖြစ်လို့ကြိုက်နေတတ်တယ်ဆိုရင်ဗီဒီယိုလေးရဲ့အောင်းသားလေးမှာရှိနေတဲ့အနီးအောင် subscribe လေးကိုမနှက်ရသေးဘူးဆိုရင်တော့တစ်ချက်စီလောက်နှိပ်ထားပေးခဲ့ဖို့ကျွန်တော်တောင်းဆိုပေးရသေးခင်ဗျာဆက်လက်ပြီးတော့လည်းကျွန်တော်တင်မဲ့ဗီဒီယိုလေးတွေကိုအားပေးကြပါဦးလို့ကျွန်တော်တောင်းဆိုရင်းနဲ့မိတ်ဆွေတွေအားလုံးကိုတယောက်ချင်းစီကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကိုစိတ်နှပြကျန်းမာကြပါစေခင်ဗျာ